မင်္ဂလာပါရှင် Free Farm YouTube Channel ကနေကြိုဆိုပါတယ်ရှင်ကျွန်မရင်းနေပတ်သက်တဲ့ဗဟုသုတရပွဲအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးနေပါတယ်ဒီကနေ့မှာတော့စီကျော်နဲ့ကျွန်မရင်းအကြောင်းကိုပြောပြပေးချင်ပါတယ်ပြောပြတင်ဆက်မှုမစတင်ခင်မှာကျွန်တော်ရဲ့ Channel ကို Like and Subscribe လေးနဲ့အားပေးဖို့လေးတောင်းဆိုချင်ပါတယ်ဗဟုသုတရပွဲအကြောင်းအရာတွေတင်နိုင်သိရှိစေဖို့အတွက်ဘေးနားအချက်ပြီးခေါင်းလောင်းကိုလည်းနှိပ်ထားပေးပါရှင်ထမင်းစားတဲ့အခါမှာအကျော်လေးတစ်ခွက်စီပြန်လေးတစ်ခွက်အရှိဟင်းလေးငပိရီတို့စရာလေးနဲ့မှကတွင်မိန်နေဟုတ်တခါတလေဘာစားရမှမသိလို့ငါလေးပဲကြွကြွကြော့စားလိုက်တယ်စက်သားလေးပဲကြော့စားလိုက်တယ်ဆိုတာမျိုးတွေရှိတယ်လို့လည်းထင်ပါတယ်မုံဟင်းကပဲစားစားအတုပ်စားစားအကျော်လေးထည့်စားရမှကတွင်တွေးတဲ့သူတွေရှိနေတယ်လို့လည်းထင်ပါတယ်ဒါဆိုရင်တော့စီကျော်တွေအကြောင်းနည်းနည်းလေးပြောပြမယ်လူတော်တော်များများကကြော့ထားတဲ့အရာတွေကိုစားတော့ရတာကတွင်တွေးကြပါတယ်အာလူကြောင်းညော့ကြက်ကြုံငါးကြော်အသားကြော်တွေအပြင်အမျိုးမျိုးသောအကြော်တွေကိုကတွင်တွေးစွာနဲ့စားသုံးကြပါလေကြော်ထားတာတွေကတရှိခံတယ်လို့စားသုံးရတာလေအဆင်ပြေအရသာလေတွေ့တာကြောင့်စီကြော်တွေစားသုံးမှုကတတိတခြားစားသုံးမှုများလာခဲ့ပါလေတကယ်တော့စီနဲ့ကြော်ထားတဲ့စားစာတွေကကယ်လိုရီပါဝင်မှုများတယ်လို့အသွေးမြောင်းအဆီတွေပါဝင်မှုလေတော်တော်လေးများပါလေဒါကြောင့်စီကြော်စားစာတွေကိုစားမယ်ဆိုရင်ကျွမ်းမရည်အပေါ်မှာထိခိုက်နိုင်တဲ့တိုင်းတာကတော်တော်လေးများပါလေမနက်စာကနေစလို့ညအိပ်ရာမဝင်ခင်အထိစားသုံးလိုက်တဲ့အစားအစာတွေထဲမှာစီးနှစ်ကြော်ထားတဲ့အစားအစာတွေကမပါမဖြစ်ပါဘူး။ဒီအစားအစာတွေကအစာချေစနစ်အပါအဝင်ခန္ဓာကိုယ်တစ်ခုလုံးကိုထိခိုက်စေနေတာပါ။စီကြော်ဆိုလို့မနက်စာစားလို့ရှိတယ်။စမူစာပလာတာအီချာကွေးတွေတည်းမဟုတ်ပါဘူးနော်။မုံဟင်းကားတွေအတောက်တွေထဲမှာထည့်စားလို့ရှိတဲ့အကျော်တွေအကျော်စုံနေကင်းစာအဖြစ်စားတတ်တယ်။ကြက်ကြော်ငါးကြော်တွေနဲ့စီးနှစ်ကြော်ကြော်ထားတယ်အစားအစာတွေအသင်စားအလူကြော်တွေငါးမုံကြော်တွေမှလည်းပြည့်ဝစီတွေပါဝင်နေတာကြောင့်ခန္ဓာကိုယ်အတွက်မကောင်းတာကတော့အမှန်ပါပဲဒါကြောင့်အကောင်းဆုံးသောနည်းလမ်းကနေ့စဉ်စားသုံးတဲ့စားစာတွေထဲမှာစီကြော်တွေစားသုံးမှုကိုလျှော့စားဖို့ပြောချင်ပါတယ်စီကြော်တွေစားသုံးတဲ့အခါဖြစ်လာနိုင်တဲ့အကျိုးဆက်တွေလေးလာမှုတွေအရာစီကြော်တွေစားသုံးမှုကနာတာရှည်ယောဂါတွေဖြစ်လာစေနိုင်ခြင်းပုံမှန်ထပ်ပိုများနေပါတယ်လို့တွေးရှိခဲ့ရပါတယ်စီကြော်ရီစားသုံးမှုကြောင့်ဒီယောဂါရီခံစားရလေနှလုံးယောဂါစီကြော်စားရီစားသုံးမှုကသွေးပေါင်ခြင်းကိုတက်စေနိုင်ပြီးသွေးရင်းကအကျိုးပြုကိုလက်စထရောတွေကိုသွေးရင်းကအကျိုးပြုကိုလက်စထရောတွေကိုကျဆင်းစေနိုင်ပါလိမ့်ဒီအခြေအနေကနှလုံးယောဂါဖြစ်စေဖို့အတွက်အကောင်းဆုံးတွန်းအားပေးနေတာပါတပတ်မှစီကြော်ကိုတစ်ကြိမ်ထပ်ပိုစားသူတွေကနှလုံးယောဂါဖြစ်နိုင်ခြေကပုံမှန်ထက်48ရာခိုင်နှုန်းပိုများနေပါလိမ့်ဒါကြောင့်အကောင်ဆုံးကစီကြောကိုတက်လာမှတစ်ချိန်ကနေ၃ညမှစားပေးပါ။ဒါကြောင့်စီကြောတွေအစားကင်စားတာဖြစ်ဖြစ်ပြုတ်စားတာဖြစ်ဖြစ်ပြင်ဆင်စားသုံးပေးပါ။စီကြောမုံတွေကရုတ်တရက်နှလုံးရက်နိုင်ခြေကိုလေပုံများစေနိုင်ပါလိမ့်။နောက်တစ်မျိုးကတော့စီကြောလေးလာမှုတွေအရာစီကြောစားသုံးမှုတွေကအမျိုးအစားနဲ့စီကြောယောဂဖြစ်နိုင်ခြေကိုတိုးစေနိုင်တယ်လို့တွေ့ရှိခဲ့ရပါတယ်။တပတ်ကို၂ချိန်ထပ်ပို့ပြီးစီကြောစားသုံးမှုကအင်ဆူလင်မတိုးခြင်းကိုပုံမခံစားရနိုင်ပါလေတပတ်ကိုစီကြော်ရီ၄ချိန်ကနေ၆ချိန်အထိစားသုံးတဲ့သူတွေကပုံမှန်ထက်အမျိုးအစားနှင့်စီးကြိုယောဂါခံစားရပါလိမ့်နောက်ဆုံးကတော့အဝလွန်ခြင်းမှာကြော်ထားတဲ့စားစာတွေကအခြားအစားစာတွေထက်ကယ်လိုရီပါဝင်မှုပိုများပါလိမ့်ဒါကြောင့်စီကြော်ရီအများကြီးစားမယ်ဆိုရင်ကယ်လိုရီတွေပိုတိုးလာမယ်ဆိုတာပြောနေစရာတောင်မလိုအောင်ပါပဲကယ်လိုရီပါဝင်မှုများတယ်အစားစာတွေစားသုံးတာအသွေးမြောင်းအစီတွေစားသုံးတာကပိုက်အစီတက်စီနိုင်တယ်လို့ကိုယ်လေးချိန်နဲ့တက်လာစေနိုင်ပါလိမ့်။နေ့စဉ်စားသုံးမှုမှာစီကြော်တွေပါဝင်နေမယ်ဆိုရင်တော့ပုံမှန်ကိုယ်လေးချိန်ထပ်တူလို့အဝလွန်လာမယ်လို့ဆိုတာပြောနေစရာတော့မလိုပါဘူးနော်။ဒါကြောင့်ကျမတို့ဒီရဲ့ channel ကိုနားဆင်နေတဲ့ပရိသတ်ကြီးလေးအခုချိန်ကစလို့စီကြော်တွေစားသုံးမှုကိုတက်နိုင်သမျှ short ချပြီးကိုယ့်ရဲ့ကျန်းမာရေးကိုဂရုစိုက်ဖို့ပြောချင်ပါလိမ့်ရှင်။ဒီနေ့တင်ဆက်မှုကတော့ဒီလောက်ပါပဲရှင်။ကျေးဇူးတင်ပါတယ်။